နိုင်ငံတော်လုံးဆွေတုံးဝါသာဧကမှုတွေလက်ဆံမှုတွေညီညာမှုတွေဝေစာဟာသာပညာစွမ်းအင်မြတို့တဲ့မြမဟာသာပညာစွမ်းအင်မြတို့တဲ့မြမအသက်ရှင်ချမ်းမာတဲ့များဟိုရဒီလက်ချမ်းများနဲ့သူရှင်တော်စာမပြတ်ညီနေပါများဝါဟာဟာဟာအသက်ရှင်စေကတော့ဝါဟာဟာဟာဘဝဤနေကမာတော့ဝါဟာဟာဟာ SDA အစတာဝါဟာဟာဟာသူရှင်ပြောသူရှင်တော်စာကိုကြကြီးလေးဆရာဦးရေခင်ဗျမင်္ဂလာပါခင်ဗျဟာသာချစ်သူများညှော်လင်းဆောင်စားနေတဲ့ကျွန်တော်တို့ရဲ့လူရှင်တော်စတာအစီအစဉ်မှန်ပါတယ်ခင်ဗျရှင်ပြန်ရမယ့်သူများတော့ကန်ထူးရှိန်နဲ့လူလှသားလေးတို့ဖြစ်ပါတယ်တက္ကသိုလ်ကျောင်းသားလေးများဟုတ်ပါတယ်ဟုတ်ကဲ့ဗျာအဲ့တော့ပွဲစဉ်လေးစလို့ရအောင်ရှင်သည်ဖြင့်စီမောကြွပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာဒီဘက်ကပူပူလေးကအရှိပါဟုတ်ကဲ့ဟိုဘက်ကန်ထူးပါချန်ပီယံလေးပေါ့ဗျာဟုတ်ကဲ့ဟိုဘက်ကတော့လူလှသားလေးတို့တွေလူရှင်တော်စားရဲ့မျိုးဆက်သစ်တွေပေါ့မျိုးဆက်သစ်တွေပါခင်ဗျာနော်ဟုတ်ကဲ့ရှင်ပြန်ရမယ့်ခေါင်းစဉ်လေးကအပူရှာသူများအပူရှာသူများလောကကြီးပါအပူဆိုတာကလူရယ်လို့ဖြစ်လာတယ်မရှာဘဲနဲ့လဲလာတတ်တာပဲဗျာဟုတ်ကဲ့ဗျာဟုတ်လားကိုယ့်ကိုအိမ်မှာနေတော်ညာလဲအပူကဝင်ဝင်လာတာဗျာဟုတ်ကဲ့ဟုတ်ကဲ့ဒါသေးကြရဗျာဟုတ်ကဲ့အဲ့လိုဝင်လာမဲ့အပူလဲရှိတာဟိုဘာကြောင့်တချို့လူတွေကတကူတကအပူလိုက်ရှာတယ်ရလဲကျွန်တော်တို့ပိန်တဲ့လူတွေကဝါကျင်လဲဟုတ်ကဲ့ဝါတဲ့လူတွေကပိန်ကျင်တယ်ဟုတ်ပါတယ်အဲ့တော့ဘာဖြစ်လဲဆိုတော့ဒါကလည်းပိန်သေးတွေစားအစာအိမ်တွေဖြစ်အဲဒါလေးတွေကကိုကိုကိုဒါအပူရှာတဲ့နော်သဘောတရားလေးဆုံးတော့အပူရှာသူလို့ဖြစ်သွားတယ်ဟုတ်ကဲ့အဲ့တော့အပူရှာသူများကိုငါအပူရှာနေပါသလားဆိုတဲ့တတိလေးရဟာသာလေးနှောပြီးတော့ဟုတ်ကဲ့ဗျာတိစက်မယ်ပြန်ကြမှာဖြစ်ပါတယ်ဒီဘက်အစီအစဉ်တို့ဒိုင်နေနဲ့မိတ်ဆက်ပြအောင်အော်ဟုတ်တယ်ဗျာဒီဘက်ကထိုင်နေတာကတော့ကိုဝဲမဟုတ်ကဲ့အလဲကကိုပေါ်ဦးဟုတ်ဦးပေါ်ဦးဟုတ်ဒီဘက်ကကြတော့ကိုမိုးတိန်ပါဗျဟုတ်ကဲ့ဦးမိုးတိန်ကျွန်တော်တို့ဆရာလေးပါဒါခေါင်းစဉ်ဆိုလဲလေးလေးဦးမိုးတိန်နဲ့လိုက်ပါတယ်ဟုတ်ပါဘူးအူရှာသူများဟုတ်တယ်ဒါကြောင့်တိုင်နေရာလေးဝှက်ထားတာအခုလုံးအမဲရောင်လေးတွေနဲ့ဒါကြောင့်ဟာသာချစ်တဲ့မိဘပြည်တော်ခင်ဗျာကန်ထူးအရှိရဲ့အပူရှာသူများခေါင်းစဉ်အောက်ကပြက်လုံးလေးတွေကိုလည်းခန်းစားပေးကြပါဗျာတဘူမာတမှုရှာဟာပါတဲ့ပြက်တနာဟုတ်ကဲ့ဟုတ်ကဲ့လေစဘူမာတမှုရှာပါတဲ့ပြက်တနာဟုတ်ကဲ့ခုနေရတူခုနေရတူသွားပါလို့ကွယ်အပူရှာသူများအပူရှာသူများစံနမူမမဟုတ်ကဲ့ဒီလိုလေးဆိုပါရစေခင်ဗျဆိုပါခင်ဗျဘာကြောင့်လဲဆိုတော့ကိုလောက်တာကိုရပါမယ်နော်တော်ဝင်းကျင်ဆိုတာရှိသေးတယ်ဒီကြောင်တာရကလင်းနဲ့အပူရှာသူများအကြောင်းလေးကိုတာရကထိုးတာပါဟုတ်ကဲ့ပါနော်အပူရှာသူများဆန်နမူနမူနာယူနမူနာယူထားမိတာကကိုဖြစ်ကိုခံမှန်မင်းညာကိုလေဟုတ်ကဲ့ပဝင်းကျင်ဆိုတာရှိသေးပါတဗျမမနေပဝင်းကျင်နေကိုကိုတန်ရုံးသိဖြစ်တဲ့ပုံကိုယ်ရဲ့ရင်ထဲမှာခံစားရတဲ့ခံစားချက်ကပိတိကစေတနာစေတနာကတန်ရောတယ်တန်ရောစင်ကအချစ်အချစ်ကတောကတောကဝေဒနာဗျာပါရမီတွေတောက်လုံရတာမလွဲပါရောတာခမရာဟာခမရာဟုတ်ကဲ့နော်အဲ့လားအဲ့ဒါလေးတွေသတိပြုဆင်ခြင်ကြဖို့ဟုတ်ကဲ့နော်ယခုရှင်းပြန်ပါပါခမရာနော်အပူရှာသူများကိုဖြစ်လူတကာထားဆန္ဒမှုပေဟုတ်ကဲ့ဦးကန်သူစုံမာဇကာနာဆိုင်ထုံပါကြာဆရာမမီးပါရဲ့ဇကားတွေကိုနားထောင်ကြပါဟုတ်ကဲ့ဇုမလုံးကြပါနဲ့မမရဲနော်ဟုတ်ဇုလို့လို့ရှိရင်ဒုက္ခရောက်ဒုက္ခရောက်လို့ရှိရင်ဒီပုဂ္ဂိုလ်တွေကပူပင်ရတယ်ယင်လေးရတယ်ရတယ်မအေးဖြစ်ရတယ်အဲ့တော့ဒီပုဂ္ဂိုလ်ကပူဇာတဲ့ပုဂ္ဂိုလ်တွေဖြစ်မှာဟုတ်ကဲ့အဲ့တော့ဒီလိုလေးပြောချင်တာဟုတ်ကဲ့ဟောနမူနာယူထားတာအားကနော်အပူရှာသူများဆိုတဲ့ခေါင်းစဉ်မဲ
ချောင်းမှာဖြစ်ကျွန်တော်တို့ညီကိုနှစ်ယောက်ရှင်ပြန်ရသည်ပွဲပွဲဘဝန်တို့ရေညာရေဟုတ်ကဲ့နမူနာယူအောင်တည်ဆောက်ထားတဲ့ခေါင်းနောက်လေးရအပူရှာကြသူများမှန်ပါကြောင်းနော်ဟုတ်ကဲ့တာရကလေးနဲ့ပြောဆိုတာကောင်းတယ်ဗျာဟုတ်ကဲ့ခင်ဗျာဘဝန်တို့လောကမှာစကားတွေရှိပါတယ်ခင်ဗျာဘလို့စကားများတော့ဗျာဘလို့စကားတွေလဲဆိုရင်ကိုလှုပ်ချင်တာကိုလှုပ်တယ်ကိုဖြစ်ရင်ကိုခံမယ်ကိုဖြစ်ကိုခံဟုတ်တယ်ဟုတ်တယ်ဗျာကြောင်မြုပ်သီးစားတာခင်ဗျားမဆက်ဘူးကြောင်မြုပ်သီးစားခင်ဗျားမဆက်ဘူးဆိုတဲ့စကားဟုတ်တယ်ဟုတ်တယ်ဗျာကြောင်ကြပဲဗျာထောင်မြေတန်းမရှိပါဘူးဆိုတဲ့စကားအဲဒါလေဒီစကားတွေကအတ္တကျိုးအတွက်အတ္တရှိသူတွေပြောတဲ့စကားတွေဗျာကိုကောင်းသမားတွေအတွက်လို့လူဆိုတာမွေးလာတဲ့ကမိဘရှိတယ်ညီကိုမောင်နှမရှိတယ်တိုင်းဝမ်းရှိတယ်ပတ်ဝန်းကျင်ရှိဆရာသမားမိဘအကုန်ရှိတယ်နော်တန်ရုံးစဉ်တွေ့တဲ့လူတွေရှိတယ်ဟုတ်တယ်ဗျာနော်ဆုံးမစကားတွေနာခံရတဲ့လူတွေရှိတယ်ဟုတ်တာဗောဒီလူတွေရှိနေတဲ့ဈာတွေကနေကိုလှုပ်ရှင်တာကိုလှုပ်တယ်ဟုတ်တယ်ဒုက္ခဖြစ်လာတဲ့အခါကျတော့မှန်ပါကြောဒုက္ခရောက်ကြတဲ့လူကပတ်ဝန်းကျင်ရရောက်တာပတ်ဝန်းကျင်ရဒုက္ခရောက်တယ်အဲ့တော့အဲ့လိုစကားတွေအဲ့လိုလှုပ်တယ်လှုပ်တဲ့လူတွေကတကယ်အပူရှာတဲ့လူတွေဗျာအပူရှာတဲ့လူတွေဖြစ်တယ်ဟုတ်တယ်ဟုတ်တယ်ဗျာအဲ့ဒီလိုအပူရှာတဲ့လူတွေမဖြစ်ဖို့ခင်ဗျားတို့ကျွန်တော်တို့ကလူစုံတော်စတားမှာရှင်ပြန်ရင်းနဲ့ကျွန်တော်တို့တာရကတွေပြုဝမယ်မှန်တယ်ဟောဟာတွေရတဲ့ရှင်သေးတွေတိုက်ကြွေးရမယ်ဟုတ်ကဲ့ဟောဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နော်အပူရှာတဲ့ပုံကိုယ်တွေဆိုတော့လောကမှာနော်ကို့အတွက်မဟုတ်ဘဲနဲ့အများဒုက္ခရောက်လို့တဲ့ပုံကအပူရှာတဲ့ပုံကိုအပူရှာတဲ့ဒီကောင်ကတော့တော်တော်ဒုက္ခပေးတဲ့ကောင်ကွာဒီကောင်လုံးပြန်ပြီကွာသူ့အတွက်ရင်ပူရတယ်ကွာအဲ့လိုလုပ်တဲ့ပုံကိုတွေကအပူရှာတဲ့လူတွေအပူရှာတဲ့ဟုတ်တယ်လေအပူရှာဆိုလို့ရှိရင်တမိုင်းနဲ့ဇက်တော်တွေမှာရှိတယ်အများစင်စားကြည့်ဟုတ်ပါဘူးအဲဆရာစင်မင်းဆက်အဲဆရာစင်ဘုရားသူ့ဘတာအဲဘုရားသူ့ဘတာဟုတ်တယ်အချစ်ကြောင့်လောင်ကျွမ်းနေတဲ့အပူတွေဗျာဟာဗျာဘာရာမီးတွေကြောင့်လောင်ကျွမ်းနေတာဟုတ်တယ်ဟုတ်တယ်ရာမာယနာဆက်ရာမာစင်ဇက်ကဂီရီနော်သူ့အရန်ချစ်တဲ့အတွက်ဖြစ်တဲ့အပူလောင်အပူလောင်လေအချစ်ကြောင့်ဖြစ်တဲ့မီးမီးအဲပြီးလို့ရှိရင်မဘရာဆက်ဟာမဘရာကိုယ်တော်တာတန်ရောစင်တွေကြောင့်ဖြစ်တဲ့မီးဟာတော်လိုက်လားအဲမီးတွေအဲ့လိုတောက်လောင်နေတဲ့တောက်လောင်နေအပူရှာတဲ့ဇက်တွေဟုတ်တာဗောအဲ့လိုအပူရှာလို့ခင်ဗျားလည်းတော်တော်အပူရှာရဲ့လူပဲငါလေဟုတ်တယ်ခင်ဗျားတော်တော်ငါဘာလို့အပူရှာမှာငါကနေတဲ့ဟာငါဘာလို့အပူရှာလဲခင်ဗျားအိမ်အောင်ရှိတယ်လေဟုတ်တယ်လေအိမ်အောင်ရှိတော့သားသမီးတွေရှိတယ်လေရှိတာဗောသမီးအဲ့လိုပတ်စံတွေရှာရတယ်လေတိုက်ခန်းမိုးတွေကြေဖို့တည်းခင်ဗျားလှည့်ပတ်ခုတ်ကြတယ်လေခင်ဗျားအပူရှာတဲ့လူအဲ့ဒါမင်းပူပါပါလေအဲ့ဒါငါပူနေငါလေဟုတ်တယ်အဲ့ဒါလောက်လာပြီကျွန်တော်ကအပူမရှာဘူးမင်းကဘာလို့ပူရှာကျွန်တော်ကလူမျိုးလေလောက်လာစကားလူလူမျိုးဆိုတော့အိမ်အောင်လည်းမကြသေးဘူးအခန်းထဲမှာ AC ပဲကျွန်တော်အမေလေးအိမ်အောင်မကြဘူးမင်းယူမဲ့လူမရှိတာပါအဲ့ဒါလေကတော့ပြောနေတယ်မင်းကဘာပါကျွန်တော်ကကျွန်တော်ကအပူမရှိဘူးဘယ်လိုလဲမအေးစစ်စစ်လေးအဲကောင်းလေးနဲ့ဖုံးလေးကြည့်ပြီဖုံးလေးကြည့်ပြီအဲလိုင်းပေါ်မှာတက်လာတဲ့စိမ့်နေတဲ့ကောင်မလေးကိုဟိုင်းအဲဟိုင်းဟိုင်းညီမလေးဟိုင်းညီမလေးကိုကြီးတွေ့ရအဲအဲ့လိုမျိုးစကားအေးစစ်စစ်ပဲအေးစစ်စစ်ဒါပေမဲ့ကောင်မလေးတယောက်နဲ့ကျွန်တော်ညက်သွားညက်သွားလိုင်းပေါ်မှာနေလိုင်းပေါ်မှာနေညက်သွားကျွန်တော်ကောင်မလေးကဒီအတားလေးကိုများဖွင့်ဆုံးနေတာပဲဟောဖေးအောင်ငါးကြီးနဲ့လည်းမားနေရေစင်းကရေစင်းကနော်ရေစင်းကအေးပါအေးစပင်လေးဆိုရှင်မင်းရက်ထက်စာရင်လားအဲကျွန်တော်ရက်ထက်ရှိတယ်ရက်ချစီရကောင်းလားအဲလိုက်မှာညက်လဲညက်လဲညက်တော့ကျွန်တော်အပြင်မှာချင်းတွေ့ရချင်းတွေ့ချင်းတွေ့ချင်းတွေ့လို့ရတယ်ဗျာဟုတ်လားကောင်မလေးချင်းနာနေအောင်ကျွန်တော်ကရောက်သွားဟာမင်းတို့မျောက်ချင်းကြအောင် तू ကအရင်ရောက်နေတာဟေးဟောကြည်လား तू ကအရင်ရောက်နေတယ်ညီမလေးပေါ့ညနေတော့ညီမလေးဘယ်ချင်းရောက်လဲဆိုတော့ပြန်ပြောတယ် तू ကဘာပြန်ရောက်လဲအခုပဲရောက်တယ်အခုကြီးတယ်အခုပဲရောက်တယ်အချင်းပြေးနေပြီအချင်းပြေးပြီလေဝမ်းသာတယ်ဆက်ပြီးမေးတယ်ဘယ်လိုမေးညီမလေးရဲ့နာမည်အရင်ကဘသူလဲလို့မေးလိုက်တာအဲ့အချိန်မှာငါကောင်းနေပူးထုတ်သွားတာပဲသူ့ရဲ့နာမည်ဖြေလိုက်လို့လားသူ့ကိုသူတို့ရောက်လာပြီငါ့ကိုဝိုင်းရိုက်တာလေအဲ့ဒါတနာဘူးတနာဘူးအမလေးဒုက္ခပဲသူများသွားပြီးတော့သူများအပေါ်တွေပါလေနည်းပါပဝန်းကျင်ဆိုတာကြည်လေမကြည့်လို့မင်းအရိုက်ခံရတာမင်းကအဲ့ဒါကြောင့်အရိုက်ခံရတာအဲ့ဒါလေအပူရှာသလိုပဲမဟုတ်ဘူးငါတကယ်ပူရှာပါဘီလူဘလို့ရှာလဲဆိုငါအရင်တော့ဆရာဝန်အာဆရာဝန်ဟုတ်တယ်ဟုတ်ရဟုတ်တယ်ခင်ဗျားဆရာဝန်ဟုတ်တယ်ကိုသားကိုဖြူအောင်လဲအရင်ကူကိုမင်းလည်းဟုတ်တာလို့အရင်ကဆရာဝန်တကယ်ပြောတာပြည့်စက်ကျွန်တော်ကအရင်တော့ဆရာဝန်ဆရာဝန်ဆိုတော့ကျွန်တော်ဆေးကူတာပေါ့ဟုတ်တယ်ဆေးကူတော့ငါဆေးကမ်းပါလေလူနာတွေကဒီမှာကြိတ်ကြိတ်ကိုကြည့်ရဲကြိတ်ကြိတ်ကိုတိုးလုံးငါတေချာကူတာတယောက်ချင်းစီတေချာကူတယ်ဆရာဝန်အဲ့ကြောင့်ကြည့်ရတော့အဲ့ဒါတော့အများကြီးမဝင်နဲ့မလို့ဆိုဟာတင်းတော်ရိုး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 ဆိုဟာကဲပေါင်းဆရာရဲ့ကဲပေါင်းဆရာဆိုရောက်လာဟာရောက်လိုက်ဘာဖြစ်တာလဲလို့မေးတာဟာတန်ဆူးလို့တန်ဆူးလို့ဟာတန်ဆူးလို့ဆိုကြည့်ဟာကျော်ဟုတ်တော့ဝေါ်နဲတော်ကိုတန်ဆူးတာရေးကြီးတယ်လေအဲ့ဒါနဲ့ငါဘလို့လို့ရင်ကောင်းမလဲဆိုပြီးမှဆိုလူနာကိုကြည့်ပြီးတော့တခါတည်းငါသူ့ကိုမျက်စင်းခတ်ပြီမျက်စင်းခတ်ငါတန်ဆူးတာအာမင်းကလေဒီမျက်စင်းမမြင်လို့ဒီတန်ဆူးတာဟာဟာအဲ့ဒါပါပဲအမြင်နဲ့လို့လိုက်တာလေအဲ့တော့မျက်စင်းကြည့်ရမယ်ငါတန်လေးအဲ့တန်ဆူးလို့ဆိုငါမျက်စင်းမျက်စင်းစင်းလေးခမျက်စင်းစင်းလေးခဟုတ်တယ်အော်အဲ့လိုလဲနောက်တိလဲကြလဲကြတော့ဟိုဘိုင်ကြီးတွေတယောက်ရောက်လာပြီဟာနောက်တိအောင်ရောက်လာဟုတ်တယ်ဗျာဘိုင်ကြီးနဲ့ဟိုဘိုင်ကြီးနဲ့ဦးလေးဆရာကြီးကဲပါအောင်မရှူနိုင်မကန်နိုင်နဲ့ဆရာကြီးလှုပ်ပါအောင်ဆိုတော့အမလေးငါတော့ရဲ့ဖတ်စုကြည့်လိုက်တာအာဘိုင်ကြီးပဲဟုတ်တယ်မွေးကန်နေပြီဆိုငါတခါတည်းသူ့ကိုမျက်စင်းခတ်ပြီမျက်စင်းခတ်အပါတိုင်းရောဟိုဘိုင်ကြီးနဲ့လေဒီမျက်စင်းမမြင်လို့ဒီတန်ဆူးတာဒီတန်ဆူးတာဟုတ်လားခင်ဗျာ
မဟုတ်ဘူးလားစကားကိုကောင်းကောင်းပြောဟုတ်ကောင်းပြောတာကဆရာကတော့အပူစားတဲ့ယောဂတွေရှာတဲ့အပူတွေအဲ့ဒါကြောင့်အပူစားတဲ့ပုဂ္ဂိုလ်ကဆရာအောင်လို့ပြောတယ်မဟုတ်ပါဘူးဗျာတကယ်တကယ်အပူရှာတာမှကျွန်တော်မင်းကမလို့လေဟာတကယ်ကျွန်တော်အိမ်ပြန်သွားတော့အိမ်ပြန်သွားတော့ဖွားကျွန်တော်ပြောတယ်ပြောတော့ဟာတဲ့ကောင်းလေးတဲ့ဟာမြေးလေးတဲ့ဟောအပူရှာပေးတဲ့နဲ့ဖွားဒီတက်ရွယ်ရောက်မှမင်းဖွားကိုလည်းကြည့်ချက်ပြောဟောရှာခိုင်းတာအေးလေအပူရှာတော့ကျွန်တော်လိုက်ရှာတာဗောဟုတ်လားလိုက်ရှာတာမှရှာတာလေစိတ်တော်ကြီးတို့ဟိုဘီလီယက်ပုံမှာဘီလီယက်ထိုးနေတယောက်လောက်ရမယ်ဟုတ်လားကြရည်ရခုလည်းတွေ့လဲတွေ့ရောအဖွားရေရော့ဆိုအပူပေးလိုက်ဟာအဖွားအဲ့ဒီမှာလက်ထက်မှာကန်တဲ့စိတ်လုံးလေးပက်ကနေပြစ်သွင်းပြီးအဲ့ဒီပူနဲ့မျောချလိုက်မိလေးစကားတခုတော့ပြောသေးတယ်ဘာလို့ပြောလိုက်လဲခုမှပဲတတ်တာကားတော့လေတဲ့ဟောမင်းရှာပေးတာကားဟိုရင်းနှီးပူရှာတာလောက်နဲ့ဒီအစ်မိုးတက်လာတယ်ကွာဒုက္ခဟောအစ်နှက်ရှိတီပြောသားမှာပြောနေပညာရက်တွေပြောတဲ့စကားမင်းထောင်းတဲ့စကားရဲဘောရဲဘောဟောမင်းကလည်းငါမှတကယ်ပူရှာမိတာဘာလို့ဘာဖြစ်လို့လဲဆိုတော့ငါတာရကတွေကြည့်လိုက်တာရကတွေကြည့်လိုက်ဆိုဒုတိယကဘာစစ်ကိုဖန်တီးတဲ့ပုတ်ကိုဘာလို့လဲဟစ်တလာလေဟစ်တလာကြောင့်ဒုတိယကဘာစစ်မီးဟုံးဟုံးတောက်တာတာပူရှာတဲ့ကပူရှာတာဒီပုတ်ကိုပူရှာတဲ့ပုတ်ကိုမင်းလေအဲ့တော့ငငယ်တွေကတင်ခဲ့ရတော့ငါလည်းအဲ့မှာဟာသူ့လိုမဖြစ်စေရဘူးကိုကြောင့်သူတို့ကဒုက္ခမရောက်စေရဘူးဆိုပြီးတော့တင်ခဲ့တာညီကအမှုပညာကိုပဲကို့နှုပညာလေးကိုကို့လုံးမယ်ဆိုပြီးတော့နော်ညာနဲထိုင်ပြီးနဲထိုင်မို့ဟာခဏလေကြောပုံဝင်ကြီးဟိုးဆိုရောက်လာဟာဘာဖြစ်တာလဲကျွန်တော်ကိုကြိုက်လို့မဟုတ်တဲ့နာကြီးလို့တဲ့နာကြီးလို့ဒီနားမှာမဟုတ်ဘူးလေတော့ဟုတ်တယ်ငါပုံဝင်ကြီးကိုဒီဟာနဲ့ငါအပူရှာလို့ဖြစ်နေတယ်ဟုတ်တယ်အဲ့လိုတော့အပြစ်မခံဘူးဆိုပြီးတော့ငါညာယဉ်ကျေးမှုတက်လို့တက်ပြီးယဉ်ကျေးမှုတက်လို့ဝင်းထဲမှာငါမဟုတ်လားနေမို့လားဟုတ်ကဲ့ပါအဲ့မဟာနေတဲ့ကြည့်နေကြည့်နေတော့ဘူးရောက်လာတယ်မလဲယူကြီးဘူးရောက်လာဟာပန္ဒရာဆိုင်ကညာကြီးလေဟာဆိုင်ဆရာကြီးဟာမင်းနိုင်ငံကျော်ရောက်သားကြီးဟုတ်တယ်လေဟာမင်းကတော့ပန္ဒရာဆိုင်ကညာဟာကိုလာညာကြီးရောက်လာဟာရောက်နေကောင်းနေတယ်ဒီကောင်းနေနေမို့တက်တယ်တဲ့အဲ့မနေ့ကညာကြီးပွဲရှိတယ်တဲ့ခင်မပြီးတော့ဟုတ်တယ်အဲ့မနေ့ကညာကြီးပွဲရှိတယ်မေတ္တာကိတာကိုလာခဲ့တယ်အဲ့ဟာပန္ဒရာဆိုင်ကညာကြီးခေါ်လာမလေးခေါ်ပြီမလေးကိုပွဲခေါ်တာပေါ့အတင်းတင်းကြီးကျော်ဆရာကြီးမလေးတိုက်ပုံနေအသေးချောင်းဝိအသေးချောင်းဝိပဖိုးတွေပါလေအတော့ပုတ်အတော့ပါတွေဝိအဲ့ဝိဟာဝိပြီးတော့တက်စီငါးငေါ့ကြမှာဆိုလို့ပြောတာပေါ့ဟုတ်တယ်ဗျအဲ့မတက်စီငါးပြီးတော့တက်စီက4000ပေးရတယ်အဲ့အဲ့တက်စီနဲ့ရူးဆိုတိုင်းလိုက်ရတော့ပဲကိုသွားရောက်တော့ရောက်တော့တနာကြီးတည်းရောက်နေရောက်နေတော့ဟို2နာရီလည်းမလား3နာရီလည်းမလားနဲ့3နာရီပွဲတော့လဲကြတော့အဲ့မဘုံနှောင်းဝိုင်းလဲလာဘုံနှောင်းဝိုင်းလေးအဲ့လဲလဲလာကိုလာနေတွေ့ဆွကျဲလေးနဲ့ဆွကျဲလေးနဲ့အဲ့မစိတ်ကားပေါ်မှာသူကဟိုမောင်းကန်လေးတင်ပြီးတော့ဖနက်ကူခါးကြထုတ်ပြီးတော့ဟာဟဲ့အောင်နဲ့မင်းကငါဆောက်နေတာလဲလာလာလာနဲ့နှဲထုတ်တယ်ပြောတော့ဘုံနှောင်းပူတူပြောပြောတော့သူကမတက်နဲ့ငါလည်းတော့မတက်လိုက်ပြီးအဲ့မတိုက်ပုံကြီးနဲ့နှဲလိုက်ပေါ်ပါဟောသူနဲ့ဩဘာပဲဖြစ်ပူရတဲ့လူမဖြစ်စေချင်ဘူးလေအဲ့ဒါပေါ့ဟိုခေါ်တဲ့ပုံကိုဒုက္ခမရောက်စေရဘူးဒါပေါ့အဲ့ဒါနဲ့တောက်ဆောင်မို့လိုက်တာည10နာရီခွဲမှပြီးတယ်အဲပြီးလိုက်ပြီးတော့အကိုကလို့ကျွန်တော်ပြန်တော့မယ်လို့အဲ့ဒါနဲ့သူကငါ့ကိုဗာပြောလေပြီးလားဗာပြောတော့ခင်ရောင်ရောင်နဲ့အိတ်ထဲကနေပြီးပစံ2000ตาလေးထုတ်ပြီးတော့မင်းမမသိသေးနဲ့ရော့မဟုတ်ဘူးတဲ့အေးဘာလို့ရတာလဲဘယ်လို2000လေးရတာဘယ်လိုဖြစ်လို့တော့အော်ငါလည်းမပြောတော့ပါဘူးဆိုပြီးတော့ငါနေပြီးတော့အခုသူခေါ်တဲ့ပွဲလဲဘယ်ပွဲမှမလိုက်တော့ဘူးအူစားတဲ့လူဖြစ်မှာခင်ဗျာကောကန်တို့ခင်ဗျာရှောက်မပြောနေပါနဲ့ဗျာအဲ့ဒါလေးတော့တကယ်အတ္တရှိတဲ့လူတွေတော့အတ္တရှိတဲ့ပုံပုံတွေဘာဖြစ်လဲဒီကတောကမိလောဘမိဒေါသမိတွေရှိတယ်ဗျာအဲအဲ့ဒေါသမိတွေရှိတဲ့လူတွေကတကယ်အဲ့ဒါအပူရှာတဲ့ပုံပုံတွေပဲ။ဩအဲ့လိုလား။ဟုတ်တယ်။ရှင်နဲ့မှတောက်လုံးနဲ့မီးဖြစ်တဲ့ပုံကောဖြစ်အောင်လုပ်တဲ့ပုံကအပူရှာတဲ့ကော။မှန်နေလား။ဟုတ်တယ်ဟုတ်တယ်အဲ့ဒါဟုတ်တယ်။အဲ့ဒါဟုတ်တယ်ဆိုတာငါတို့ဇက်တော်တွေအများကြီးရှိတယ်လေ။အော်ဘာလဲဆိုမောင်းကြောက်ခဲဆက်လား။မောင်းကြောက်ခဲဆက်ဟုတ်တယ်။မောင်းကြောက်ခဲဆက်ရှိတယ်ကွာ။ဟောသူ့မိဘကိုဒုက္ခပေးတယ်။မင်းကြီးကဒုက္ခတွေရောက်လို့။အဲ့ဘာဖြစ်တော့။နော်။မင်းကြီးကဟိုဆရာကျွန်တော်အတန်လေးနည်းနည်းတော့ပြေးပြီးတော့နော်အဲ့မှာငိုချင်းတော့ရှိသေးတယ်မင်း။ဟောငိုလို့လား။ဟာမို့နည်းအပူရှာတဲ့လူကိုနည်းနည်းပါတော့။ထစ်ပြသေးတယ်။ပါထစ်ပြရတယ်တာလေးပါလေနော်ပါရေမင်းမတည်ရဘူးမင်းမတည်ရဘူးနဲ့တသာသာညီကျွေးဖေရရောင်းကိုရောက်တော့ပါရောလားဗျာတို့မင်းရမူတာဟောဒီအောင်ပူရှာတဲ့ကောင်နော်ဒီအောင်ပူရှာတဲ့ကောင်ချောင်းမပြည့်နဲ့မြစ်ကိုရှာသည်ဘုလေးမင်းရိုက်တာမင်းအဟောင်းကိုပြစ်ခါအသက်ကိုမင်းရှာပါသေးတော့ကျုပ်ကမှတော့မဟုတ်တာလုပ်ခဲ့တယ်တော့တော့ကရင်ဘာမို့ဒီမှာငိုချင်းငိုနေတယ်ကွာမင်းကဘာလုပ်နေတာလဲနောက်ကနေလာပြီးတော့ယူကြီးကြတယ်မဟုတ်လေငိုချင်းငိုနေတာကျွန်တော်နောက်ကပေါဖုံးမန့်လုပ်ပြီးတော့ငိုချင်းဆိုတော့မင်းသားဆိုပြီးတော့ပေါဖုံးမန့်လုပ်ပြီးမင်းကပေါဖုံးမန့်လုပ်ပေါဖုံးမန့်ပြည့်စုံသွားအောင်ကျွန်တော်နောက်ကလုပ်ပုံငန်းငိုချင်းစကားပြန်နေနှစ်ယောက်ပြန်နေခင်ဗျားတယောက်လည်းဆိုလို့မရဘူးအော်အဲ့တော့မင်းကနောက်ကနေလိုက်ပြီးတော့ကျွန်တော်ပါတယ်ဩဟုတ်လားဟုတ်တယ်အဲ့ဒါဆိုငိုချင်းမဆိုတော့သူနောက်ကနေလိုက်လို့လိမ့်မယ်လိုက်လို့လိမ့်မယ်နော်ဟိုအပူချတဲ့လူနဲ့တချင်းနဲ့ပတ်သက်တယ်ဟိုကလေးဆိုမယ်အချစ်ဆိုတာပူလောင်နဲ့မိတော်နဲ့ဟဲ့ဘယ်သူမပြုတ်မိမိမစေတာဒီတော့ဟဲ့ဒီတာဟာလေးများတဲ့ဆိုင်တော်ပဲတခု928ချက်ပူရိုးဝဲတယ်ကိုင်းလို့ဟဲ့ဘာလဲမင်းလားတော့ပြောင်းနေလားဘာမလဲတော့မင်းကအရွက်တိုက်နေဘာလို့အရွက်တိုက်ကမလို့အရွက်တိုက်နေအရွက်တိုက်ပါဦးချင်းမြတ်တာတန်ရုံးစင်
အချစ်ကြောင့်ဖြစ်တဲ့တောကမီအဲ့ဒါကိုအပူရှာတဲ့ပုဂ္ဂိုလ်အနေနဲ့ငါတင်သားပြီးတော့အချစ်ဆိုတော့ပူလောင်နဲ့ဒါဆိုတော့အပူရှာတဲ့အပူရှာတဲ့တခြင်းကိုဆိုဘလတ်ဘလတ်အနေနဲ့ခင်ဗျားဒါဆိုနေတာဟိုကဆန်းရထီပေါင်းဝေထီပေါင်းဝေထီပေါင်းဝေအဲ့ဒါဥစ္စာကတည်းကဘာဖြစ်လဲလားအာကျုပ်ကနေငငယ်လေးကျအဲ့ထီပေါင်းဝေအဲ့တခြင်းနဲ့နေမလိုက်ကနေတာအော်မင်းမနေနိုင်ဘူးမင်းကဘာဖြစ်လို့အဲ့လောက်တော့ကကျင်နေတာလဲကကျင်လို့လေဝါသနာပါတာလေဟောကျွန်တော်ဖိုးချစ်တို့ဆွမ်းစားနေတို့တင်မောင်ဆမ်းမွေးဝင်းတို့ကျွန်တော်သဘောကျမင်းကသဘောကျသဘောကျကြည်လည်းလို့ပေါ့ကွာဒီကောင်ဆက်ဆက်အပူရှာနေတူလည်းမတူဘဲနဲ့ဒုက္ခပဲဟုတ်ပါဘူးမင်းကတကယ်ကကျင်တကယ်ကကျင်ဟုတ်ကဲ့ဘုံငါမို့ဒီမင်းတကယ်ကကျင်လို့ငါတခြင်းဆိုပေးမယ်တခြင်းဆိုတခြင်းဆိုပေးတဲ့ဟိုတော့မင်းကတကယ်ဆိုတူအောင်တော့ကတူအောင်ကတူအောင်တော့ကတူအောင်ကပါတူအောင်တော့ကမင်းတိချာကအေးရကဟုတ်တိချာကဆရာအားလေးသွားမယ်ကျွန်တော်လည်းသွားမယ်နော်မေးရင်မေးမေးမေးရောမေးဝင်မနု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 မေးဝင်မဆွေအောင်မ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 ဦးအေကိုပါဦးထွေးညိုပါဦးထွေးညိုပါဦးအေကိုပါဆရာကိုတပြင်းနဲ့ဦးလိုမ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 မပြက်မပြက်မာရာမာရာဆက်ဆက်လာပါလာပါမပြက်မပြက်မာရာမာရာဆက်ဆက်လာပါလာတာတန်လာအောင်ဖို့တော်ဖို့မောင်းမင်းရင်ငွေမုံဖို့အောင်ဆန်းနေမင်းရင်မငွေမလို့မကွေမလို့မကွေမလို့မလို့မကွေမလို့မကွေမလို့မလို့မဆွေအောင်မဆွေအောင်မမဆွေအောင်မမငွေအောင်မဦးအေကိုပါဦးထွေးညိုပါဦးထွေးညိုပါဦးအေကိုပါဆရာကိုတပြင်းနဲ့ဦးလိုမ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 မပြတ်မပြတ်မာရာမာရာဆက်ဆက်လာပါလာပါမပြတ်မပြတ်မာရာမာရာဆက်ဆက်လာပါလာတာဇန်လောက်အောင်ဖူထောက်ဖူမောင်းအေးဝဲမောင်းဖူအောင်ဆန်းနေမင်းမင်းမင်းမနုမကွေမနုမကွေမနုမကွေမချွေတော့မချွေတော့မချွေတော့မငွေရောမဦးအေကိုပါဦးအေကိုပါဦးထွေးညိုပါဦးအေကိုဆရာကိုတပြင်းနဲ့ဦးလိုမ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 မပြတ်မပြတ်မာရာမာရာဆက်ဆက်လာပါလာပါမပြတ်မပြတ်မာရာမာရာဆက်ဆက်လာပါလာတာဇန်လာအောင်ဖူထောက်ဖူမမင်းရင်ငွေမုံဖူအောင်ဆန်းနေမင်းရင်တပြင်းကြောက်ကိုချမရအောင်လုပ်နေတာလားမပြောဘဲနဲ့မင်းကမင်းသားဖိုးချင်းနဲ့တူကြအောင်ကိုကိုကိုပူရှာနေတာမင်းဟာကျေးဇူးပါတယ်။အော်လူစုံစားရဲ့ဖွဲ့စဉ်ဆက်ချောင်းမှာကျွန်တော်တို့တွဲလေးတာခြိတက်လာပါပြီခင်ဗျာ။မိသားရဲ့ခေါင်းစဉ်ကတော့ဒါအူရှာသူများဟုတ်ကဲ့ကို့ကြောင့်သူတစ်ပါးတော့ကရောက်ရင်သူတစ်ပါးအတွက်ကသူတစ်ပါးတော့ကမီရောက်ရတယ်ဗျာ။အဲ့တော့အူရှာတဲ့ခေါင်းတွေလောကမှာမဖြစ်သေးဘူးခင်ဗျာတို့တို့သတိထားရမယ်။ဟုတ်ကဲ့သတိထားရမယ်ဆိုတော့ဘေးနားမှာရှိနေလူတွေရဲ့ရင်သွေးဆန္ဒကပိဋိကစေတနာစေတနာကတန်ရောတယ်တန်ရောတယ်ကအချစ်ချင်းကတော့ကတော့ကဝေဒနာတော့ကဗျာဝရမီးတွေမတောက်လောင်သေးဘူးခင်ဗျာတို့ကျွန်တော်တို့လမ်းလျှောက်ကြပါစို့။ဟုတ်ကဲ့ပါ။ဟောအဲ့တော့နော်အူရှာသူများဆိုတဲ့ခေါင်းစဉ်အောက်ပါနော်နမူနာမြောက်အောင်တောက်တော့ပြောင်းပြောင်းအမြင့်ချပြီးတော့ဂျူဇနာပေါက်အောင်ဟုတ်ကဲ့16ကိုခီးစဖို့အတွက်ကိုရှင်ကြီးဟိုကန်သူကြီးခမားနဲ့ကျွန်တော်နဲ့အတူတူသွားကြပါကိုချက်ကြီးခမားဆရာခမားခုနရှင်ပြန်သွားတာဟုတ်ကဲ့ကန်သူနဲ့အရှိကြီးကောင်းပါတယ်ခမားချက်ပလုံးဦးတွေဗျแชมเปี้ยนล้างเลียปีตาบาไปเลยครับๆโอเคครับโอเคป่ะเอามาครับตัสวะเนี่ยอนุปัญญาลีเนี่ยရှင်ပြိုင်သွားတာကိုတွေ့ရတဲ့အတွက်ပရိသတ်တွေလည်းနှိချိုက်လိမ့်မယ်လို့မျှော်လင့်ပါရစေ။မှန်ပါတယ်ခင်ဗျာ။အဲကျွန်တော်တို့ဒီဘက်ကိုပန်ပိုးကူညီတာကတော့ရန်ရန်ခေါဆွဲကပဲဖြစ်ပါတယ်။လူကြီးလူငယ်တွေကြီးနှစ်သက်ပြီးတော့ဗိုက်စားတဲ့အလွယ်တကူစားလို့ရတာကတော့ A site ခေါဆွဲဖြစ်ပါတယ်။ဟုတ်ကဲ့ပါအစိုက်ခေါဆွဲရဆိုလို့ရှိရင်အရသာ5မျိုးဖြစ်ထုတ်ထားရအရသာ5မျိုးရှိပါတယ်ခင်ဗျာဟုတ်ပါတယ်ခင်ဗျာဟုတ်ကဲ့အစိုက်ဗဇွန်ချင်ဆက်အရသာမှန်ပါအစိုက်ကြက်သားချင်ဆက်အရသာဟုတ်ကဲ့ဒါပြီးအစိုက်ဗဇွန်မလိုင်ချင်ဆက်အရသာထုံးမျိုးလေးဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နောက်ပြီးတော့အစိုက်မာလာကြက်သားအရသာနဲ့အစိုက်အမဲသားအဆက်အရသာတို့ပဲဖြစ်ပါတယ်ကောင်းဗျာနော်ထိုင်းရိုးရာချက်ပြုတ်နီးတိုင်းချက်ပြုတ်ထားပြီးပြင်းပြင်းရှာရှာအရသာထူးကိုကြိုက်နှစ်တဲ့သူတွေအတွက်အသင့်ထုတ်လုပ်ထားပါတယ်ခင်ဗျာမှန်ပါတယ်နော်ရှာလေစေမြင့်ပဇွန်အရသာဖြစ်တဘာဝအမွှေးကြိုင်များဖြင့်ပေါင်းဆက်ထားပြီးတော့စစ်မှန်သောအရသာကိုထူးခြားစွာဖော်ညွှန်းထားတဲ့ခောက်ဆွဲရတော့အိဇက်ပဇွန်ချစ်ဆက်အရသာဖြစ်ပါတယ်နော်ဟုတ်ပါတယ်ဗျာလူရှင်တော်စတားပြိုင်ပွဲကိုဟုတ်ကဲ့တပတ်တရပံ့ပိုးကူညီပေးတဲ့အတွက်ကျွန်တော်တို့ကလည်းတတ်နိုင်သလောက်လေးပြန်ပြီးအချိုးပြူတာဖြစ်ပါတယ်ကျေးဇူးတင်ဆိုင်သူကိုကျွန်တော်တို့ကကျေးဇူးတင်ရပါတယ်ခင်ဗျာဟုတ်ပါတယ်ဟုတ်ကဲ့ဒါကြောင့်ဒီတစ်ခါပြိုင်ပွဲဆက်ရမှာဆိုလို့ရှိရင်တော့လူလာသားလေးရဲ့အပူရှာသူများခေါင်းဆောင်ကပြက်လုံးလေးပြောက်လဲခံစားပေးကြပါဦးဗျာအ
ตาม่เนี่ยซาตะตัวตามะไหนแม้ติไปลาเปลี่ยนเนี่ยกูตาลีลาเปียอ่ะแม่อ่ะไม่ซาหรอกดูซาแกเอาไปเลยโหก็มะไหนแม้ติเลยเนี่ยเปลี่ยนเนี่ยกูลุไล่นี่ซาเลยแกเอาเนี่ยมะรับบ่เนาะสะตามาเปลี่ยนเลี่ยวเลยซีเลี่ยวเลยซีเลี่ยวลงนี่เปลี่ยนมาอ่ะบ่อ๋อเจ้าดิเนี่ยเปลี่ยนเนี่ยปวยเลยอ่ะเอาเด้ดูชินเนาะสะตาปวยสิ่งเสร็จชาวเนี่ยอู้สุปวยเลยเนี่ยอู้สุปวยเลยเนี่ยโอเคเจ้าดิเนี่ยเปลี่ย
စေအပူရှာသူများဗျာဟုတ်တယ်လို့နော်လူလောကမှာလူရဲလို့ဖြစ်မလာခင်နဲ့ကဒီကောင်ကခွေးဖြစ်လာဒီနေ့ကိုခွေးရအောင်ဗျာဘာလို့ပြောနေတာလဲမင်းကဘာလို့ပြောလဲမင်းလူမဖြစ်ခင်ကခွေးဖြစ်ရင်ဖြစ်လို့ခွေးပြရမှာကောင်းကောင်းပြောလေဟုတ်ပါဘူးလို့လူလောကမှာလူရဲလို့ဖြစ်မလာခင်နဲ့ဟုတ်ကဲ့ကျွန်တော်တို့ဝင်းမိခင်ရဲ့ဝမ်းထဲမှာအေးအဲ့ဝမ်းထဲမှာကျွန်တော်တို့တန်တရာအပူမျိုးခံစားလာကြရတာဩခံစားရတာဗောဟုတ်ကဲ့လေဩကျွန်တော်တို့မိခင်ရဲ့ဝမ်းထဲမှာ6လ10လအချိန်တိုင်းတာတခုထိဟုတ်တယ်အဲ့ဝင်းထဲမှာခါလီကိုင်းမျိုးနေဘယ်တော့ညောင်းလိုက်မလဲအာမင်းလည်းညောင်းလာဗောကွာညောင်းလာဗောအဲ့တော့ဝကြီးလာတော့ငါ KTV တို့မှာဆက်လို့ကောင်းပြီအနစ်ခံနေတာဒါကြောင့်ဖြေရတာနောက်နဲ့ပြိကံပြောနေတယ်ကောင်းကောင်းလို့နောက်နဲ့မင်းမဲညောင်းလေဩဒါလည်းအပူမီးတစ်မျိုးဒါလည်းအပူမီးပေါ့ကမင်းလေးဟုတ်တယ်လူတိုင်းလူတိုင်းอ่ะเนาะတော့မှာအပူပူတနီးမုတ်တနီးနဲ့ရှာနေကြရဲ့ရှာနေရည်နဲ့လေကွာမင်းကလေဩအဲ့တော့ကျွန်တော်တို့အတူမရှိဗုဒ္ဓမြတ်စွာဘုရားရှင်ဟောကြားတော်မူခဲ့တယ်ဗျာဘယ်လိုဟောကြားတော်လို့မြတ်လောကမှာအပူမီးစက်တမီးရှိတယ်ဩအပူမီးစက်တမီးဗျာဟုတ်ကဲ့အဲ့အပူမီးစက်တမီးကဘာတွေလဲဘာတွေလဲဗျာလောဘမီးဒေါသမီးမောဟမီးဇာတိမီးဇယမီးမရဏမီးတောကမီးဒုက္ခမီးသောမတ္တမီးပဋိဒေဝမီးဥပါဒတာမီးဆိုပြီးအပူမီးစက်တမီးရှိတယ်တဲ့ဗျာဩမိုက်ရဗျာတေးစင်မီးဒံမီးဖယောင်းနဲ့မီးပါပါပါအဲ့ဒါလေဘုန်းကြီးမှာပြီးပြန်သုံးတဲ့ဟာလေးမင်းငါပြောတာအပူမီးဆက်တမီးကြောင့်ပါဟာအဆက်တမီးအဆက်တမီးကြောင့်ဟုတ်ဘူးအေးပြောတာမှန်တယ်မီးအပူမီးဆက်တမီးဗျာလူလိုက်အဲ့ဒီအပူမီးဆက်တမီးကြောင့်လေးငါတို့နည်းနည်းလေးရှင်းပြပြီးတော့ဩအနေအထိပ္ပယ်လေးသိအနေအထိပ္ပယ်လေးငါတို့သိကြအောင်ရှင်းပြပြီးတော့အနေအထိပ္ပယ်သိကြအောင်လားအောက်မှာထိုင်နေတော့ငါတို့ဒိုင်းလောက်ပြီးတော့ဆုံးပြတ်ပေးနေဆရာသမားတွေဒီဆရာမကိုထက်တက်လို့ကိုထက်သိလို့ဒိုင်းလုံးနေတာဟုတ်တယ်ပြောပြန်အချင်းကုန်တာပဲဖတ်တယ်ပါလေငါမပြောပါနဲ့တော့မင်းအားမွေငါတို့နည်းလူရှင်တော်အချင်းချင်းလေးခုနကပြန်သွားတဲ့ဩကိုရောသိအောင်ဩကျွန်တော်ကိုဆရာကြီးလေဆရာကြီးရောလူရှင်တော်အချင်းချင်းလေးအောင်လို့သိအောင်လို့အဲ့ဒါဆိုလည်းစောင်းလံဖတ်ဖို့သိချင်တယ်ဘယ်ဟာလို့စာမဖတ်လို့ရင်ချင်းမှုမှာတတိယနေကြတာတော့ပါအဲ့ဒါလည်းပါလေအဲ့လေမင်းစာမမဖတ်နိုင်ပါဘူးလေလုတ်လိုက်မယ်အဲ့ဒါလည်းပါလေဩငါတို့ကဒီနေ့ပြန်ရဲကောင်းတယ်လေအပူရှာသူများသူများဟုတ်တယ်အပူရှာသူများဆိုတခြားသွားမကြည့်နဲ့နော်ဘယ်ကဘယ်ဟာဟိုနေကငါအပူရှာပြီအများကြီးပဲတွေ့ရမှာပြဲလေနော်တာဖွာမီးရဲ့ဆင်းဟာတာဖွာမီးရဲ့နဲ့အပူရှာနဲ့ဘာဆိုင်လို့လုံးမပြောဟုတ်တယ်ဟုတ်ပါမမေယောက်ျားကြီးမာကြီးတောင်းနေတိုင်းနေပလုံးတွေဆွဲပြီးငါမင်းမပေါ်ပါလေငါမင်းမပေါ်ပါလေငါမင်းမပေါ်ပါလေအဲ့ဒါအပူရှာလားမဟုတ်သူမိမဘိုက်ဘူးဘိုက်ဘူးဘိုက်ကြီးတယ်ဥရှာလားမင်းကလေအေးငါဟိုကူနဲ့ဒီကူနဲ့ရောအေးရောအပူရှာလားမငါဘယ်လိုရှာလို့ငါမင်းကမနဲ့ကအေးငါမိုင်သွားလေတော့မင်းမိုင်သွားလေတာငါမိုင်တာငါတူလေးကငိုနေတာဟာဘလို့ငိုနေလို့သူ့အမေပူစားပြီးဒီလိုငိုနေတာငိုရလေမင်းတတာအလုံးလူချင်းနေအလုံးလူချင်းနေအလုံးလူချင်းနေဒီတူလေးကချိုးသားနော်ဟုတ်တယ်အလုံးလူချင်းနေဟုတ်နော်အယောက်လူချင်းနေခလေးကစကားမပြီးတော့ကွာအယောက်လူချင်းနေအယောက်လူချင်းနေအယောက်လူချင်းနေအဲပူစားပူစားတော့ငါမေဈေးကြီးတော့ငွေပေးနိုင်ဘူးဘေးပေါ်ငွေပေးနိုင်တော့ငါလည်းငါတူလေးငိုနေစိတ်မကောင်းဖြစ်ပြီးတော့တူလေးဘာမှမပူနဲ့ဦးလေးဝယ်ပေးမယ်ဝယ်ပေးလိုက်အဲ့အဲ့ငါတူလေးကနေငါ့ကိုပျော်ပြီးဒီလိုထားပြောတာဘယ်လိုပြောတာလဲ။ဟိုတတလူချင်းနေရောကစီလီကိုရောစီလီကိုရောစီလီကိုတိုင်ပြီးဆော့ချင်တယ်။ပြ။အားရရှုပ်ပြောနေရတယ်။တမားရဲ့ပူချောင်းကိုပြောတာ။ငါမင်းပူချောင်းပြောတာ။မဲတော့ငါတို့ကပြန်ရဲ့အကောင်းတဲ့အပူရှာသူ။အပူရှာသူများ။အပူရှာသူများဆိုတော့ငါတို့တချင်းလေးနဲ့သွားကြတယ်။တချင်းလေးနဲ့ဒီလိုသွားလိုက်ကောင်း။တချင်းနဲ့သွားလိုက်။1 2 3 4 အပူရှာသူတွေပြောပြမယ်ပရိသတ်ရေ။လူလာသားလေးဒီပွဲကြီးကိုနိုင်နိုင်နဲ့နိုင်မှုဆိုရလေမရှိတော့ဘူးပရိသတ်ရေအာမငယ်ပါဘူးအမရေနောက်စတားတော့ကျွန်တော်တို့အပိုင်မယ်လေဒီစတားမြိုင်တော့နောက်စတားအပိုင်မှာတို့ဟောက်စတားဆွေရကြီးခုဒီစတားမှာကောင်းစီတုံးမှုရောဟာအပူကြီးနေလားကောကောင်းစီတုံးမှုလောက်ကြီးနေအမေကနောက်ပွဲတို့ကကောင်းစီနောက်ပွဲတို့အပူမီးဟုတ်တယ်ကွာပြောမင်းအဲ့အပူကတသေးလေးဘာကြောက်သေးရမလဲမင်းအပူကတသေးလေးဘာလို့ဒါလေးမင်းအပူထက်ငါအပူကပိုကြီးတယ်ဖျက်ငါအပူပိုကြီးတယ်ခံမမင်းအပူထက်ငါအပူကပိုကြီးတယ်ဖျက်ငါအပူပိုကြီးတယ်ဖျက်လူလားမင်းအပူကဘလို့ကြီးအောင်ပြောစမ်းကွာပြောပြမှာပြောပြကျွန်တော်ရဲ့ဖြစ်ပုံဖြစ်ပုံအကြောင်းဆုံးစကားဝဲကြီးရောက်ခဲ့လို့ကြောက်ဘူးကတော့လေတော့ပြန်ပြန်ချင်းပွဲအတွဲကမကြည့်ပါတော့ပြန်လုံးသစ်တွေတွေကစမ်းသစ်ကြည့်လိုက်ကုန်နိုင်မလားဆိုပြီးပြိုင်ပြီးတယ်ကျွန်တော်အာယုဘလေပထမဆုံးပွဲမှာနေချန်ပီယံနေတယ်လားတွေ့နေတယ်လို့ဘင်းကပြန်ပြီးတာအဲ့ဒါမင်းဘူးလား
ပူကြီးတယ်ငါပူပူကြီးတယ်မေပူတာငါပူကပူကြီးတယ်ခေါငါပူကပူကြီးတယ်ကွာတော့ကတည်းမေပူကမင်းနဲ့ပြန်လို့ငါပူကြီးရလူလေးပြောလိုက်စင်လေပြောပြောကျွန်တော်ရဲ့ဖြစ်ပုံဖြစ်ပုံအကြောင်းတော့စကားဝဲကြီးပြိုင်ပြီလို့လူလာနဲ့ခွဲတလေတို့ကျွန်တော်နဲ့ပြန်ပြိုင်ရင်ပွဲအတော့ငါမကြတာကိုမျက်လုံးရှုခံတာတွေတစ်စမမကောင်းလိုက်ပုံမရည်ရပါမယ်ဒီကလည်းမကြိုက်တာရောအီးတို့တစ်စမမကြိုက်ဘူးဗျာရှင်းရလို့ရှောက်ပါလို့နောက်ကိုလေမျောလိုက်ရင်အရှိကိုရှောက်ပါလို့ဘယ်လိုကြီးမကြိုက်ဘူးလို့ပြောနေတာဟောမင်းကတော့မလေးကြိုက်ဘူးမင်းလည်းကြိုက်ဘူးငါဘူးမိတဲ့ကြောင့်ငါပြောလိုက်တာကဲမင်းကငါလည်းပြန်လို့မင်းလည်းပြန်လို့လောကမှာလူတိုင်းကတဏီမဟုတ်တဏီနဲ့အပူရှာနေတယ်အများကြီးအေးလေဟုတ်တယ်အေးလေမမငါကဝမ်းဝဲတည်းအပူရှာတာဟာမင်းကဝမ်းဝဲပါဆမ်းဝဲတတ်လို့လားတဲ့ကျွန်တော်လူတိုင်းတဏီရှိပြီအဲ့လာဒီမပြောနဲ့လို့ပြောလဲဟုတ်မသိမင်းမဲအပူရှာတယ်ဆိုရင်မလားအဲ့လာမပြောနဲ့သူဘွဲရပြီးွားပြီအေးဘွဲရလောက်ကမရှိဘူးဟောမရှိသေးဘူးတစ်နှစ်နေလို့လည်းအလုံးမရနှစ်နှစ်နေလို့လည်းအလုံးမရသုံးနှစ်နေလို့လည်းအလုံးမရဟာအဲ့ဒါသူတို့စိတ်ညစ်တာဟာစိတ်ညစ်တာဘောကမင်းတော့သူ့အဖေငါဦးလေးကိုမေးတာဟောမေးတာအကျဉ်းဉဏ်တောင်းတာဟောဘလို့တောင်းတာအေးကျွန်တော်ဘွဲတော်ရပြီဘာလို့မှမသိဘူးဟောဘာလို့မှမသိဘူးဟာကျွန်တော်ဘာလို့မှအကျဉ်းဉဏ်ပေးအကျဉ်းဉဏ်ပေးအမှငါဦးလေးတခုနဲ့ပြောလိုက်တာဘာပြောလိုက်တော့ငါသားမင်းစစ်ထဲဝင်လာအော်စစ်ထဲဝင်လိုက်စစ်ထဲမှာငါတိတဲ့ဗိုလ်ချုပ်တယောက်ရှိတယ်အဆက်တွေလည်းကောင်းတယ်ငါလည်းငါကလည်းအဆက်တွေကောင်းလို့စစ်ထဲဝင်ချလိုက်တာဝင်ချလိုက်တာရောက်ပြီးတိတ်မကြောက်6လောက်ပဲကြာငါငါဦးလေးဖုန်းဆက်တော့အော်မင်းဦးလေးဖုန်းဆက်တာဖေးဖေးအဖေပြောတာကျွန်တော်အခုစစ်ထဲဝင်လိုက်ပြီအဲဝင်လိုက်ပြီအခုအဖေနဲ့တိတဲ့ဗိုလ်ချုပ်ဆိုဘယ်သူလဲကျွန်တော်နဲ့မိတ်ဆက်ပေးမိတ်ဆက်ပေးအဲ့ဒါငါဦးလေးတခုနဲ့ပြောထိုက်မင်းဦးလေးကဘာပြောလိုက်တော့ငါနဲ့တိတဲ့ဗိုလ်ချုပ်ကဗိုလ်ချုပ်ဆန်းနေဟုတ်တယ်ကျွန်တော်နဲ့မင်းကြီးလို့တောင်းဆိုဘယ်ချုပ်ကြားတတ်ခဲ့တာကျွန်တော်ဦးလေးကမင်းဗိုလ်ချုပ်ဆန်းလူလိုက်စီရယ်လို့ကမင်းကလေဗိုလ်ချုပ်ဆန်းလူလိုက်စီရယ်လို့ကမင်းကလေသူလည်းသူတိတဲ့ဗိုလ်ချုပ်သူပြောတာအဲ့မနောက်ကလည်းဒါအပူရှာတဲ့လူထဲမှာကျွန်တော်အမှုပညာလောကအစိုးရလောကမှာအပူရှာတဲ့အစိုးရလောကမှာအပူရှာတဲ့အစိုးရမင်းဟိုဆိုတော့တိလားမင်းဆိုတော့ခိုင်သိမ်းမိုက်စုဟုတ်တယ်ဆန်းစီတဲ့လူဟိုင်းစုခိုင်သိမ်းမင်းပြောတဲ့ခိုင်သိမ်းမင်းပြောတဲ့ခိုင်သိမ်းအဲ့ဘာစုခိုင်သိမ်းဘာစုခိုင်သိမ်းသူ့ဘောက်သူအခြေချောင်းနေဆိုတာအောင်မြင်နေရတယ်အောင်မြင်နေလေအခြေလေးချင်းသူ့ဘောက်သူအပူရှာပြီးတော့မင်းကလည်းဘီရင်ဆီယံမိုက်ချောင်းတွားဆိုလာတော့မှအပူရှာပြီးတွားဆိုလာဒီချင်းတွားဆိုဒီချင်းလေးမင်းပြောတဲ့စကားရေမင်းဟောတဲ့တရားရေယုံတာပြီးတော့မှပြီးတော့ဒါလေးရေတရားချီတာ3000ဝေးကြမယ်ဟုတ်ဟောအလားမင်းကပါဝိုင်းစုခိုင်သိမ်းဝိုင်းစုခိုင်သိမ်းကအပူရှာပြီးတော့ဘီရင်ဆီယံမိုက်ချောင်းတွားဆိုလာအမလီတွားမှတော်သေးတယ်ဟေးတွားတော့မှတော်သေးတယ်ကိုစုတော့ကိုစုဘယ်စုတော့ဟုတ်တယ်။အော်ဖိုးကဖိုးကအဲ့ဖိုးကဆိုတော့ဟိုဆိုတော့မှလား။အဲဆိုတော့တနေကုန်တိုင်းမိမောင်ရဲ့ကြီး။ဟုတ်။တနေကုန်တိုင်းဟုတ်တယ်။အဲ့တချင်းဆိုတာ။အေးတချင်းတချင်းလေးတွေကအဲ့တချင်းအောင်မြင်နေတာ။အောင်မြင်အောင်မြင်တာပေါ့။အောင်မြင်နေတာ။ဟုတ်တယ်။အဲ့တော့အပူရှာပြီးတော့တောင်းသားအောင်အားပေးအားမြောက်လို့လည်းတချင်းသွားဆိုတာဒီ။ဘယ်ချင်းလေးတော့။ဟိုတချင်းသွားဆို။ဘယ်ချင်းလေးတော့။တပြားမမရှိတော့တဲ့ငါစီကိုနောက်ထမေတောင်းကျင်သီလာထဲ့မယ်။ဒီကနေ့တည်ကြခြင်းလို့ဆရာ။ကျမ်းပြန်နေနေပြန်ရပါလားဆိုမှဒါမင်းဘူးဟုတ်ကဲ့အပူရှာမှာအစိုးရနင်းနေကင်းတော့ဟာနင်းနေကင်းတော့နင်းနေကင်းတော့လဲအပူရှာတာမင်းလေဘယ်ချင်းလဲမိတ်ကလေးလားမကြိုက်တာမူရနေနောင်တော့မယ်ပုံစားဖို့မြဲလို့သွားတာမူမနောင်မတည်ရဲ့မိတ်ကလေးများရှောင်းပင်လာနေတိုင်းတိုင်းတွေ့လို့နေသူလေးနဲ့သူလေးကဲတဲ့ကဲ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 မမဒီဘူးကြီးချင်းသွားမှာနော်မလဲကမရရလက်ပါအောင်ဟယ်လိုဟုတ်လားမလေးနီနီကင်းသွားမှတော်သေးတယ်အဲပြောသားဟိုဆူတော့ပူဆူတာမဲဆူတော့မဲမဲကြော်သိခါပါဘူးကြော်သိဖြူကြော်သိနင်းနေမဲမဲကြော်သိတူငါရင်းနေချင်းသူသိမှာပြတော့အေးဖြူကြော်သိတချင်းမဲချင်းလေးခါဖြူကြော်သိဝါမဲဘွားဘွားဆက်စီရတော့ဟုတ်တယ်ချူအောင်မြင်နေရချင်းအောင်မြင်တာဘောပါမဲလေအဲ့ဒါကိုအပူရှာပြီးတော့ဟိုအရက်သမားတချင်းသွားဆူတာနီဘယ်အရက်သမားတချင်းနီမဲချင်းလေးတော့အရက်မတောင်ရဘူးချစ်သူကပြောတယ်ဖယ်မြရဘူးနာမသူရေသူကနေမမနေခွေကျနာမသူရေဟေးမမမနေနေတော့နေမမမနေနေနေမင်းနဲ့ပြန်ပြီတော့ငါသားလေးအပူရှာမိတာကွာဒါလေးဘူလာရေအော်ကျွန်တော်ဒီနေ့ပြန်ရခေါင်းစဉ်နဲ့အပူရှာသူများအပူရှာသူများဟုတ်ကဲ့ဟုတ်တယ်ကျွန်တော်တော့တန်တရာမှာရုံနဲ့နဲ့တစ်ပါးမကင်းချင်းတည်ယူရတော့ကျွန်တော်တို့ဘယ်သူမှအပူမင်းနဲ့မကင်းလွတ်နိုင်ပါဘူးခင်ဗျမကင်းလွတ်နိုင်ပါဘူးခင်ဗျအဲ့တော့ကျွန်တော်တို့ဒီမှာပြည်နေပိဋကကြီးရောပိဋကကြီးဒီဖန်သားပြည်ပေါ်ကြီးစုနေပိဋကကြီးရောလောကမှာရှိရှိသမျှသက်သက်ဝါးဒီအားလုံးဟုတ်ကဲ့အပူများကင်းချင်းကြပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်လူလားနေကျွန်တော်သားလေးတို့ရဲ့ပြောပြတင်ဆက်မှုကိုထမနာစင်းလို့ရနာဝင်ပြုပါတော့ခင်ဗျာThank you.
ကိုရကြီးခမရဆရာဦးရခမရရှင်မသားတော့လူလသားလေးအတွက်ဖြစ်ပါတယ်ဟုတ်ကဲ့ပါခမရလူတွေကငယ်ပြပဲလဲဇွဲရှိရှိနဲ့ဟုတ်ကဲ့ကဘာပညာတက်တက်လို့မှတ်တက်လို့လေးနဲ့ရှင်ပြိုင်သွားတော့တွေ့ရတဲ့ပရိသတ်တွေကလည်းဟိုနှစ်ချိုက်လိမ့်မယ်လို့ဖြစ်ပါလေဗျာနောက်လိမ့်မိပါတယ်ကျွန်တော်တို့ဒီဘက်ကိုပန်ပိုးကူညီတာကတော့ရန်ရန်ခေါက်ဆွဲကပဲဖြစ်ပါတယ်အနံ့ရတာပူပူဆက်ဆက်ချင်းချင်းပြင်းပြင်းလေးကိုစားကျင်တယ်ဆိုရင်တော့အိဇက်ကြက်သားချင်းဆက်အရသာရှိတယ်ဆိုတဲ့အကြောင်းလေးတင်းကောင်းပါပါတယ်ခင်ဗျတာမင်ရရန်နဲ့ပါမယ်တင်းမြန်တဲ့ချင်းဆက်အရသာနဲ့ကြက်သားကြီးချိုမင်သောအရသာကိုပေါင်းဆက်ထားသည့်ခောက်ဆွဲအရသာတစ်မျိုးဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဗျာရှာပေါ်မှာပြပြဝဝအရသာခံကစားသုံးလို့သူများအတွက်ကတော့ကျွန်တော်တို့ပဇွန်ချင်းဆက်အရသာကိုနို့မလိုက်နဲ့ပေါင်းဆက်ထားတဲ့အိဇက်ပဇွန်မလိုက်ချင်းဆက်အရသာကစောင့်နေမှာဖြစ်ပါတယ်ခင်ဗျာကောင်းလိုက်တာဗျာနော်နောက်ပြီးတော့ချိုးမြိန်နူးညံ့တဲ့ခောက်ဆွဲဟုတ်ကဲ့ပူပူဆက်ဆက်နဲ့ကြက်သားအရတာတို့မလာဟင်းအနိုင်ရတာနဲ့စားကြင်လာအောင်ဆွဲဆောင်နိုင်တဲ့ခောက်ဆွဲကတော့အေးဆိုင်မလာကြက်သားအရတာပဲဖြစ်ပါတယ်ခင်ဗျာတကယ်အမဲသားအရတာနဲ့ပူပူဆက်ဆက်အရတာတွေကိုကြိုက်နှစ်သက်တော့စားသုံးသူတွေအတွက်ရှာပေါ်တွင်ပြည့်ပြည့်ဝဝအရတာခံပြီးကျိုင်းတက်စီမှာကတော့အိဇက်အမဲသားအရသာဖြစ်ပါတယ်ဗျာဟုတ်ပါတယ်ဗျာဟုတ်ကဲ့ခင်ဗျာကဲကျွန်တော်တို့ရှိတော့အမှတ်စင်းနေရောက်လာပြီဟုတ်ကဲ့ပါဗျာဟမ်ကျွန်တော်ရှိရောက်လာတာလူလသားလေးအတွဲရမှတ်94မှတ်ပါခင်ဗျာအဲကျွန်တော်ရှိရောက်လာတာကတော့ကန်ထူးအရှိကြီးဖွဲ့ပါခင်ဗျာဟုတ်ကဲ့ရမှတ်ပေါင်းအမှတ်တက်ရပါခင်ဗျာအဲသူတို့တွေရှင်ပြိုင်သွားတာကိုပရမအောင်ဆုံးကမိုဒေဝေဘန်ကြံပေးပါဗျာ။နှစ်တွဲလုံးသဘောကြတယ်ခွန်တော့ဆိုတာတွေရောပြက်လုံးတွေရောကြိုက်လည်းကြိုက်ပါတယ်။ဒါပေမဲ့အဓိကသတိထားမှာချန်ပီယံသတိထားမှာပေါ့နော်။အဲ့ဒါကိုကကြိုးစားရမယ်နော်။ဒါပါပဲ။အခုပြောပါကဒါရီဗီတူဖြစ်တဲ့ဟုတ်ကဲ့ကိုပေါ်ဦးပါ။ဟုတ်ကဲ့မင်္ဂလာပါ။ဆိုတော့ကိုမိုဒေပြောသလိုပါပဲ။ချန်ပီယံတွေမြင်းကောင်းခွာလိုက်တာရှိပါတယ်။ကျွန်တော်တို့နောက်တက်ကလေးကိုအထင်သေးလို့မရဘူး။ဒီခေတ်ကတိတ်ကြောက်စရာကောင်းတယ်။ချန်ပီယံတွေအကောင်ကြီးတွေအားဆိုင်ရလေပဲ။ကြိုးစားပါဟုတ်ကဲ့။ဒီကတော့မုံမြင်နေကိုဝဲမဟုတ်ကဲ့ပါဗျအဲညီလေးလေးအားလုံးပေါ့နော်သုံးသက်ချက်လေးတွေပြောရမှာဆိုရင်အဲတပည့်ညီလေးလူလာနဲ့သားလေးစီကန်းသိသမှုအရင်ကောင်းပါလေလူရှင်တော်တယောက်ရဲ့အင်္ဂါရနဲ့ညီအားလုံးသိသေးဖို့နဲ့လှုပ်သွားနိုင်တယ်သို့တော်လည်းဘာဖြစ်လဲဆိုတော့သားတို့ကခေါင်းဆောင်တစ်ခုပြင်အဲ့ဒီခေါင်းဆောင်အောက်ပြေးဝင်နေကြတာအဲ့တော့ခေါင်းဆောင်အောက်တအားပြေးဝင်တော့ရည်ရမဲ့ပြက်လုံးလူရှင်တော်တယောက်ရဲ့တာဝန်အောက်ခံဆိုတာလေးတွေကတစ်ချက်တစ်ချက်မှလွတ်လွတ်သွားအဲကန်တူးနဲ့ရှီကောင်းပါလေအဲ့လိုပဲမှတ်သားစရာလေးတွေပေါ့နော်။ဟိုတော့ဥပမာတော့ဦးမိုးတိန်တို့စတားပြိုင်တော့ဆိုရင်ခေါင်းစဉ်တစ်ခုရရင်အဲ့ဒီခေါင်းစဉ်ဟာဘယ်လိုရာဇဝင်နဲ့ဥပမာပေးမလဲ။အဲ့ဒီလူရှင်လွန်စတားပွဲတိုင်းပွဲတိုင်းမှာကိုမိုးတိန်ကအမြဲတမ်းဒီရာဇဝင်တွေကအကြောင်းလေးတစ်ခု950နိပါတ်တော်တယ်။အဲ့လိုပေးသွားသလိုပါပဲ။ဒါပေမဲ့ကန်ထူးနဲ့ရှေးကြီးကြတော့ဘာဖြစ်လဲဆိုတော့ပြက်လုံးဘက်မှာနည်းနည်းအားပြော့သွားတာ။ပြက်လုံးစစ်တွေရှာပါ။အဲ့တော့နှစ်တွဲလုံးကောင်းပါလေညီလေးတို့လည်းအားမလျှော့ပါနဲ့ကြိုးစားပါ။နောက်ပွဲတွေမှာဆက်လက်တက်လှမ်းနိုင်ပါစေလို့ဆုတောင်းပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အခုလိုကလေးတွေကိုအကြံပေးတဲ့အတွက်ဟုတ်ကဲ့ကလေးတွေကလည်းကျေးဇူးတင်တယ်ပါပါနော်ချန်ပီယံလောင်းတွေလည်းကြိုးစားပါညီငယ်များကြိုးစားပါပေါ့ဗျာတာဟုတ်တာဟုတ်တာဒီခါကျတော့ဟုတ်ကဲ့စုချင်းပြပေးဖို့ဖိတ်ခေါ်ပါစေရန်ရန်ခောက်ဆွဲမတောက်ရှိလူကြီးပြီးစင်မောက်ကြွပေးပါလို့ဖိတ်ခေါ်ပါတာခဗျာကုလိုအမတ်တရားလက်ဆောင်ပစ္စည်းများချိပေးတဲ့ရရောက်ခေါက်ဆွဲကိုအထူးကျေးဇူးတင်ရှိဒီတစ်ပတ်ဒီညလည်းပဲနားပြပါခင်ဗျာသာသပညာသွင်းဉာဏ်တို့တဲ့မြင်မသာသပညာသွင်းဉာဏ်တို့တဲ့မြင်မအသက်ရှင်ချမ်းမာတဲ့ညာဘုရားဒီလက်ချက်များနဲ့လူရှင်တော်စားမပြတ်ဒီနေပါများဝါဟာSDA Asta Tu shin pyo Tu shin no